ဒီနေ့ကတော့ passport shot လေးတွေကိုဘယ်လိုမျိုး styling လုပ်လို့ရတယ်ဆိုတော့လေးပြောပြပေးမှာပါဒီ I wish you were here ရဲ့ latest collection ဖြစ်တဲ့ passport shot လေးကို unboxing လုပ်ပြရပါသူမှာ sticker လေးတွေလည်းပါတယ်ဒါလေးကတော့ passport shot color ကိုမှအစိမ်းရောင်လေးပေါ့နော်First outfit ကိုရိုးရိုးလေးဂျင်းဖန်အပွားလေးနဲ့ဝတ်ထားပါတယ် passport shirt ဆိုတဲ့အတိုင်း sticker လေးမှာအဲ့လိုခီးသွားတဲ့ stamp တုံးလေးတွေပါတယ်ပေါ့နော်ပြီးတော့လက်အကျဒီဇိုင်းကလည်းဆန်းဆန်းလေးမို့လို့ဝေးရတာကတခြားတည်နေတော့မတူပါဘူး outfit 2ကိုတော့ကဲကွာစကတ်လေးနဲ့တွဲဝတ်ကြည့်ထားပါတယ်မြမက်လေးတက်ပြီးတော့အဆန်အိတ်လေးနဲ့ဆိုရင်ငင်းကလေးဆန်ဆန်လေးနဲ့ outfit လေးတစ်မျိုးရရပါတော့outfit 3တော့ boy wish ဆန်ဆန်လေးနဲ့အခုတလော IG မှာ trend ဖြစ်နေတဲ့ဒီလိုအုတ်ထုပ်လေးရဲ့ wish wear hair မှာဝတ်ပြထားသလိုအထက်ကလက်ရှိလေးနဲ့ခံဝဲလိုက်တာလေတကယ်ကိုမိုက်တဲ့ design မျိုးလေးရရလို့ထင်တယ် T-shirt လေးကိုကြားရတဲ့အကြောင်းရင်းတစ်ခုကဝတ်လိုက်တာနဲ့အသားလေးအေးအေးလေးဖြစ်သွားရပါတော့ Anyway it was worth to buy so vlog လေးဘယ်လောက်ပါပဲရှင်အဆုံးထိကြည့်ပြီးကျေးဇူးများတင်ပါတယ် like and follow လုပ်တော့မေးနေနော်